ဒီပြီးတော့ကျွန်တော်တို့ဒီ Apple Store မှာရှိတဲ့ဒီပစ္စည်းတွေကိုပေါ့ကျွန်တော်တွားပြီးတော့လေ့လာကြည့်မှာဖြစ်ပါတယ်ပြီးကင်မရာတွေပြီးသူ့ရဲ့ accessory ပြီးရင် tag တွေပြီး watch တွေအဲ့ဒါတွေတွားပြီးတော့လေ့လာကြည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်လည်းတစ်ချက်လောက်တူတူတွားကြည့်အောင်နော်အဲ့ဒါဆိုရင်ကျွန်တော်တို့ Apple Store ရဲ့တစ်ချက်လောက်ဝင်ကြည့်အောင်ဒါတော့ Apple product တွေကတော့အစုံရှိတယ်ကြည့်လို့ရတယ်โชว์ให้ดูได้ว่าเป็นแบบဆို iPad Air ဈေးလေးလည်းခါလေးရေးထားပြီးအဲဆိုရင်21,900มี2สีครับ Air iPad Air 13 inches iPhone တွေကဟိုဘက်မှာရှိတယ်ချက်ပြဒါ MacBook Air ဒါဆိုဘယ်လောက်လဲ4,000เนาะ4,000ကျော်เนาะဒါဆို48,900ဘတ်ဒါကဟိုပါပေါ့ iPhone 60 Pro Max တော့တစ်ခါတည်းဈေးတွေကဒီမှာဆိုလဲသူကဈေးတွေတစ်ခါတည်းရေးထားပြီးသား Pro အဲဆို Plus ဒီမှာလည်းသူဈေးတွေတစ်ခါတည်းရေးထားပြီးသားအဲဆိုလည်းအဲ့လိုပဲဒီပတိရဒီကောင်ကကျွန်တော်ဓာတ်ပုံတစ်ချက်လောက်စမ်းကြည့်ရခုနစမ်းတော့တိတ်အဆင်မပြေလို့ပတ်တန်းအားနှိမ့်စံမလို့နည်းလေးပဲနှိမ့်လိုက်ရပြီတော့ Tele အဲဒါဆို Wide Tele 5HD ကတော့တော်တော်ဟိုဟာဖြစ်တယ်သူက optical ထည့်တယ် 5HD ကတော့တော်တော်ကောင်းတယ်နော် 5HD ကတော့တော်တော်ကောင်းတယ်တွားလေးရဒီမှာတွားလို့ခေါ်အဲ့တော့ဘောတစ်ချက်လောက်တက်ကြည့်မနော်သူ့ဟိုကတော့လုံးဝအဝိုင်းကြီးပဲအဲ့လိုမျိုးလောက်ထားပေါ်ရောကြည့်မယ်ဆိုတော့အကုန်လုံးပေါ်တက်ကြည့်လို့ရတယ်တစ်ချက်လောက်တက်ကြည့်မယ်ခုနမှဆိုလို့ရှိရင်လည်းသူ gadget တွေပါရညာတွေအများကြီးပေါ့အဲ့ထက်မှလည်းကြည့်လို့ရနော်ဟုတ်အဲ့တော့ကျွန်တော်တို့အပေါ်တစ်ချက်လောက်တက်ကြည့်အောင်နော်ပုံမှာပါရရှိလို့ဒီကောင်က M3 chip နဲ့ဒီမှာချက်ကြည့်မယ်နော်ဈေးကြည့်လို့ရတယ်ဒီကောင်ကဘတ်4,900ဒါ M3 နဲ့ပေါ့နော် A50 ဒါ16လက်မှဒါတော့16လက်မှအဲ့တော့16လက်မှဟိုမှာ M3 Pro နဲ့ M3 ဒီ Max chip ပေါ့နော် Maximum chips နဲ့ဒီကောင်က9,000ကျော်9,000ကျော်ဒါ Pro လို့ရှင်တဲ့လူတွေတော့ကတော့ထားပါပေါ့ဒါလည်း9,000ကျော်ပဲ9,000ကျော်မှခုနတိုင်းမဲ့ဒါကတော့ Pro ပေါ့နော်တစ်ချက်လောက်ကြည့်လို့ရတယ်ဒီ spec ကြည့်ရှင်တယ်ဒီမှာဒါ Apple M3 ပေါ့နော်ထပ်ပြီးကြည့်မယ်ဒါကတော့ကျွန်တော် Max Studio ပေါ့နော်ဒါလေးနဲ့ဒီကောင်က9,000ကျော်ဘတ်9,000ကျော်ဘတ်9,000ကျော်ဒါကတော့ M2 နဲ့ဒါ1,000ကျော်ပဲရှိတယ်နော်2,000ကျော်ဒီမှာပေါ့စiPad ဟိုစတူဒီယိုတက်ကြည့်မယ်ဒီကောင်ကတော့တန်ကြည့်တန်ပုံးကြည့်ကျွန်တော်ခေါ်တာတော့ဒါပါပေါ့တင်မောကြီးလို့ခေါ်တာဒီကောင်ဒါကိုတစ်ချက်လောက်ကြည့်မယ်သူက Pro display နဲ့လာတာပေါ့နော်တော်တော်ကြီးကျွတ်ရွရနာပဲဟိုကတော့တော်တော်မိုက်တယ်ဆက်ကြည့်သူ့ spec တစ်ချက်ပြပေးမယ် M2 Ultra နော် 64GB PCI 7သူ့ရဲ့ဟိုက2သိန်းကျော်တယ်ဘတ်2သိန်းကျော်တယ်2သိန်း4,900နော်ကြည့်လိုက်နော်သိန်း4,900ဒါ Pro ပေါ့ Pro Studio ပေါ့ဟောဒါကြီးနော်ဒီမှာတော့အစုံရှိအောင်လေစီးတွေနဲ့မလဲအများကြီးပဲကြည့်နေတဲ့လူတွေလည်းအများကြီးပဲ
ရောက်လာပေါ့ခုနကတော့ကျွန်တော်တို့ပေါ်ထပ်မှာအောက်ထပ်ပြန်ရောက်လာအောက်ထပ်မှာလည်းဒီတိုင်းပဲပေါ့နော်အကုန်လုံးဒါတွေပဲဒီအောက်ထပ်မှာပေါ့ဒီ accessory တွေဘာတွေရှိတဲ့နေရာပေါ့ဒီမှာ airport တွေ แกงอาจารย์ ဒါဆို airport တွေအဲဆို airport တွေနော်ဒီအောက်မှာလည်းရှိတယ်ဒါကတော့ airport pro max ဒီမှာဘာကကြာ music ပါညာပေါ့ဒီမှာ Apple Music ချိန်နေတာဒါတော့ HomePod ဒီမှာတော့ case တွေဒီမှာတော့ accessory တွေအများကြီးပဲဒီမှာ wash နဲ့ဒီမှာတော့ wash နဲ့ပတ်သက်တဲ့ဟာတွေစုံတယ်ဒီ tag တွေဒါ tag တွေအဲ tag ကိုပါလို့ဒီဟာwash တင်ရအောင် case ပဲ case ရှိရယ်ဒီဘက်မှာပဲဆို